然后这个都经常谈到，包括考察因素问题吧的。那怎么今天催你嘛？我看这些，看菜地，看啥啊？我催你嘛去吧的。什么啊？看这些啊，把人家苗包进去，弄去。看啥地干哦？边边进的，看啥啊？这里干边的，是这干边的，也是看东干，我催你嘛去吧的。那些马路里，些路些马路里哦，地下盖的。那帮人家要了吧嘞？哎，地下盖地嘛，他妈屋中啊，啊帮人家要帮进弄进嘛，本来钱啥的也没嘞，说嘞巴拉巴嘞没，啥的呢啊，十六斤是吧没？两两斤嘛，啥的呢，超钱是吧没？然后松看，他妈也拿松看皮带，这里干面呢，是这干面，伊里亚嘛咯，十东斤这样嘛去吧嘞。他妈啊，这样比如啦，啊咯，西亚路嘛路里面，地下盖个地电油嘛。你看这些电影，几月这个拍的，是吧？是俺们地产里哪里有路标嘛？张大牛电影不比较新地方的。好了，估计嘛，看这些对，半斤面包进的肉进嘛，电影院没张样的呀咯，半斤没住的，半斤牛奶新也没。他说讲，哎，半斤没住的，半斤牛包没肉没。嘛说电厂嘛，跟着苦苦地了，为什么？嘛，人家说说别给牛，起码这他妈给牛定给俺妈吧，别给牛地为什么呢？哎，可能你也包金、肉金，还有这么多啊的，鸟金、沙金，然后再看，这他妈给你说的包金、肉金，你包那鸟啥说的？切个电厂也切个 operation 里屋，他妈苦搬给你嘛，傻逼了嘛，现在叫嘛去吧的，他们搬给也切个彻底，搬给是，搬给羊，搬给肉，啥来的咯？地皮当去买路，有啥玩意？可以留不？喏，他们是要么留下来，可以留边边，比如嘛。不拿嘞，别人不要买米啊，交交不一样没吃嘛。反正来说，起码说的啊，大点米没多少的，我没多少的，再看下边边不要，没加看那张大有边边不要，那高楼边张大买米来的，买米来的也不能。两两斤啊，说超轻的嘛，两两斤这个六六的，六的都起码说有啥的不能，可以多嘞，六的。哎，奶奶 heavy 皮嘛，个说看上啊不？这里干面的，十九干面也一样。起码说。是主干的啥？当然是主干啥嘛？不是嘛？可是呀，要多少嘛？来专门主业切干的，要多少米？或者怎么说？当然是主干，那边是主干，这里干，trapezium，那就干 rhombus，那里 area 里有啥没？他说，地里啊里嘛，这可能这个青山里那里有，是嘛？说啊，哪里人长大就生下来，部落里面都有啥玩意？他说，啊，半斤呀，半斤出来了，这地啊人嘛嘛啥地啊？我呢，啊，半斤是。半斤是说怕嘞，这熬夜嘞半斤嘞，五毛都买一半，六买一半，他半斤是的，啊半斤羊在，这太极端了，这太极端是怕嘞，说东买牛排，排位个排是太极的哈，东买牛排是排位啊，极的嘞，他是斤羊，斤羊完里边斤肉是吧？你看那说东买牛排属于这东买那排，啊半斤也啊半斤也肉你啦，他属于啊半斤肉，他就是。有啊嘛，去吧。那库地一排嘛，叫罗地，也是嘛，两嘛叫罗。啊，半斤面，库就嘛表面下罗，啊，半斤南西面、包面、肉面，喏。罗看这些，啊，第有牛，那也地鸡嘛，啵，喏，地鸡干嘛？把他妈从医院接啵，医院接个爬来属于半斤么猪嘞，啊，半斤面南西这样，南西面，他妈从不都鸡嘞，不都地嘞，南西面。那这个我看那表格嘞，一半斤是，一半斤油，一半斤肉，哎哪里有包哪里，弄哪里有肉，喏，这个 point 啊咯，这 5.4 等比例属于巴黎肉占不嘞，5.5等比例属于巴黎肉占不嘞，是啦啦，这个啊，那今年马来西亚马路嘛，把他们三点钟这么算，一半斤就可以，但不就一半斤油下这样，他说哎，这嘛三点钟嘛是老外们老外的，那不要涨价就不如改片没说，他里头这库存是。地产哪两路他们属于那？是俺们都长大的天下来的，外面不比如提要买路怎么？你要的嘛？哎，路大了，啥天气都苦经济来，是俺们路里也愉悦着的。龙安里那了改变没三里吧？那咯，看这些，他妈怎么办？怎么耐心的好上吧？喏，啊，办给庙耐心的看嘛，困难办东办的，困难办牙办不？办起住的，办起住的是吧？办起也可以路。怎么嘛？怎么罗克里的那么有钱的那是罗？我不罗看，怎么表的蛤蟆？我那那罗大爷那嘞，看罗把些。哎，困难是半截呀，困难是 zero 的完家嘛。这必须的，哎呀，这苦果困难是谁家呗？我嘛怎么罗？伊妈妈那嘛就忙为啥没说伊？
ာနမသုံးယောက်ရှိရင်သုံးစိတ်စိတ်ပြီးတစ်ယောက်တစ်ခုယူစားတယ်လို့ပြောမိသားစုလိုက်စိတ်မယ်ဆိုရင်၅စိတ်စိတ်မယ်၅စိတ်မှ၁စိတ်၂စိတ်အဲ့လိုမျိုးပုံစံမျိုးနဲ့ဥပမာပေးပြီးတော့မှပြောလို့ရပါတယ်။ပိုင်းခြေတူတဲ့ပိုင်းဝေကိုကြည့်ပြီးတော့နှိုင်းရှင်မယ်ဆိုရင်ဒီမှာဆိုရင်ပိုင်းခြေတူတဲ့အတွက်ပိုင်းဝေအကြီးသေးကိုကြည့်မယ်။ပိုင်းဝေကြီးရင်အဲ့ဒီအပိုင်းကင်ကကြီးတယ်။အဲနောက်တစ်ခုကကြတော့ပိုင်းဝေတူတာ၅ပိုင်း၄ပိုင်းနဲ့၉ပိုင်း၄ပိုင်းပိုင်းဝေကတူတယ်ပိုင်းခြေမတူဘူး။ဒါကြောင့်ခုနရဲ့ပြောင်းပြီးအခုဒီမှာဆိုကျမတို့ဒီလူကြီးကြီးကြည့်မယ်ဆိုရင်ကိုယ်စိတ်စိတ်ထားတာအစိတ်တောင်ပို့ပို့ပြီးပေးလာတာပေါ့၅စိတ်စိတ်မှာလေကိုယ်စိတ်စိတ်မှာကိုယ်စိတ်စိတ်တာဟိုသေးမှာပေါ့ဒါဆိုပိုင်းဝေကတူနေတယ်ပိုင်းခြေကြတော့အကြီးအသေးကိုကြည့်မယ်ဆိုရင်ဘယ်သူကကြီးမလဲဆိုရင်ဒီမှာနည်းနည်းလေးစိတ်တဲ့ဟာပိုကြီးမှာပေါ့ဒါကြောင့်ဒါဆိုရင်၅ပိုင်း၄ပိုင်းအကြီးမယ်ပေါ့လက်တွေ့အပြင်ပြမယ်ဆိုရင်တော့ကျမတို့တွေဒီညင်းချောင်းတစ်ချောင်းကိုဆွဲပြီးတော့မှ၅စိတ်စိတ်ပြမယ်ကိုယ်စိတ်စိတ်ပြမယ်ဒီလိုမျိုးပြမှာပေါ့ပုံမှန်အားဖြင့်တော့ကျမတို့ကပြောမယ်ဆိုရင်တော့ပိုင်းခြေမှာကိုယ်စိတ်စိတ်တာနဲ့၅စိတ်စိတ်တာဘယ်သူကပုံများလဲအစိတ်များလေလေအကွက်သေးလေလေပေါ့ဥမာအစိတ်များလေလေစိတ်တာများလေလေကျမတို့ရဲ့ရတဲ့မုံလေးကသေးလေလေပေါ့အဲ့လိုမျိုးနဲ့ကြည့်ပြီးတော့မှနှိုင်းရှင်ပြောလို့ရတယ်ပေါ့နော်နောက်တစ်ခုကကြတော့ပိုင်းဝင်နဲ့ပိုင်းခြေနှစ်ခုစလုံးမတူတာပိုင်းဝင်လည်းမတူပိုင်းခြေလည်းမတူအဲ့ဒါတွေကိုဘယ်လိုမျိုးနှိုင်းရှင်မလဲဆိုတဲ့ဟာကိုကျမတို့ဆွေးနွေးရမှာဖြစ်ပါတယ်အဲ့တော့နှိုင်းရှင်တဲ့နေရာမှာ၃ပိုင်းရှိမယ်ပိုင်းခြေတူတာတွေကိုနှိုင်းရှင်မယ်ပိုင်းဝင်တူတာတွေကိုနှိုင်းရှင်မယ်နောက်တစ်ခုကကြာပိုင်းခြေရောပိုင်းဝေရောမတူတာတွေကိုနှိုင်းရှင်ပဲပေါ့နော်အဲ့တော့ဒီမှာကတော့ပထမကတော့သူကပုံလေးနေနဲ့ပြတာပေါ့ပုံလေးနေနဲ့ပြပြီးတော့ဥမာပထမ3ပိုင်း2ပိုင်းဆိုရင်တစ်စတူရန်ပေါ့နော်စတူကန်ကွက်တစ်ခုကိုဆွဲလိုက်မယ်ပုံစံတော့တူအောင်ဆွဲရမယ်နော်3စိတ်စိတ်မယ်6စိတ်စိတ်မယ်9စိတ်စိတ်မယ်ပြီးပြီဆိုမှအယောင်လေးတွေချဲ့မယ်ပေါ့ချဲ့ပြီးပြီဆိုမှဘယ်သူကကြီးလဲဆိုအခုဒီမှာကတော့ကျမတို့ကအကုန်လုံးတူတူလေးတွေပဲပေါ့နော်ဒါကြောင့်ဘာကြောင့်တူတာလဲဆိုဒီမှာအခု3ပိုင်း2ပိုင်းဆိုရင်6ပိုင်း3ပိုင်းဖြစ်အောင်ဘာနဲ့မျှမလဲကျမတို့ငငယ်တုန်းကတော့ဒီလိုမျိုးပုံလေးတွေဆွဲမနေဘူးထင်တယ်ကျမမှန်ပြီးတော့ကတော့3ပိုင်း2ပိုင်းဆိုရင်6ပိုင်း3ပိုင်းဖြစ်အောင်ဘာလုပ်မလဲဆိုရင်ပိုင်းပေရောပိုင်းခြေရောကိုနှိမ့်နဲ့မျှလိုက်မယ်တံပိုးမပြောင်းလဲသွားအောင်မျိုးတစ်မျိုးတည်းပဲမျှမယ်ဆိုပြီးတော့မှပြောမှာပေါ့3ပိုင်း2ပိုင်းကိုနှိမ့်နဲ့မျှမယ်ဆိုရင်6ပိုင်း3ပိုင်းကဲပြီ3နဲ့များမျှခဲ့မယ်ဆိုရင်9ပိုင်း6ပိုင်းအဲ့တော့အပိုင်းကိန်းကြီးကတော့မတူဘူးဒါပေမဲ့တံပိုးတူတယ်တံပိုးတူအပိုင်းကိန်းကြီးပေါ့အဲ့တော့ကျမတို့ကဒီမှာဆိုရင်အကွက်ကလေးတည်းမှာပြထားတယ်3ပိုင်း2ပိုင်းအဲဒါမဲ့တစ်ခုတတိထားမှာကအပေါ်ပိုင်းဝေရောပိုင်းခြေရောမြှောက်တဲ့အခါမှာတံပိုးတူရမယ်နှစ်ဆိုရင်နှစ်နဲ့ပဲမြှောက်ရမယ်3ဆိုရင်3နဲ့ပဲမြှောက်ရမယ်အခုဒီမှာဥပမာပြထားတာနှစ်တည်း3နှစ်နဲ့ပဲမြှောက်ထားလို့ဒါ9နဲ့မြှောက်ရင်အောက်ကိုပိုင်းခြေ9နဲ့မြှောက်ရင်အပေါ်လည်းပိုင်းဝေကိုလည်း9နဲ့မြှောက်ရမယ်ဆိုတာမျိုးတော့ကျောင်းသားကိုတတိပေးရမှာဖြစ်ပါတယ်အဲ့တော့ဒီမှာအညီလေးတည်းမှာရေးထားပါဒီမှာတစ်ခုတတိထားမှာကတုံညမဟုတ်တော့ဂိမ်းတစ်ခုပြင်မြှောက်လျင်ဖြစ်စေစားလျင်ဖြစ်စေတုံညမဟုတ်ရအောင်เนาะကျမတို့မြှောက်မယ်စားမယ်ခဏန်းဒီစားမယ်ဆိုရင်တော့ကျမတို့ခြေမှာပေါ့ခဏန်းတွေကိုတေးအောင်ခြေမှာမြှောက်မယ်ဆိုရင်တော့ခုနကလိုပိုင်းခြေတူအောင်ညှိမှာနောက်ပိုင်းကျရင်ကျမတို့ပေါင်းမယ်နှုတ်မယ်ကျရင်ပိုင်းခြေတူအောင်ညှိရခါကျရင်အဲမြှောက်ရတော့မှာပေါ့ပိုင်းခြေတူအားအကယ်၍နောက်ဆုံးအရှင်းဆုံးပုံစံနဲ့ပြမယ်ဆိုရင်စားရတော့မှာပေါ့အဲ့လိုစားတဲ့အချိန်မှာကိုယ့်ရဲ့ခဏန်းဟာတုံညမဖြစ်အောင်ဒါလေးတစ်ခုသတိထားရမယ်ဒါ point ပါပဲအဲ့တော့အခုဒီမှာဆိုရင်ပိုင်းခြေ18အောင်ငယ်မိ18ပိုင်း2ပိုင်းနဲ့တံပိုးတူတော့အပိုင်းကြီးတစ်ခုကိုရှားပါလို့ဒီမှာចောင်းသား3ယောက်ကစဉ်းစားထားတာအဲ့တော့ကျွန်မဒီသင်ခန်းစာကိုကျွန်မမြင်တာကတော့ចောင်းသားတွေကိုစဉ်းစားခိုင်းတာများတယ်ចောင်းသားတွေကိုစဉ်းစားမယ်ပြီးတော့ဆွေးနွေးမယ်ကျွန်မတို့သင်ချာသင်တာအများသောအားဖြင့်သင်ချာဆိုလို့ရှိရင်တော်တော်များများပေါင်းနှုတ်မြောက်စားတွေသင်နေတက္ကသိုလ်ရောက်ပြီဆိုရင်လည်း differentiate တွေ integrate တွေအဲ့လိုမျိုးပေါ့နော်ဒီလိုသူအတန်းလိုက်ဒီဟာတွေပဲတင်တယ်လို့ထင်တာတကယ်တမ်းတော့မဟုတ်ပါဘူးတင်ချာက communication အခုကျမတို့ဟိုကန်းထဲမှာအခုဒီမှာဆိုလို့ရှိရင်ညီညီကစဉ်းစားတာတမျိုးအောင်အောင်စဉ်းစားတာတမျိုးစွတ်စွတ်ကစဉ်းစားတာတမျိုးအဲ့တော့သုံးယောက်သုံးမျိုးစဉ်းစားထားပြီးတယောက်နဲ့တယောက်ဆွေးနွေးရမယ်ဆွေးနွေးပြီးရင် presentation ပြန်လုပ်ရမယ်ပေါ့နော်အဲ့တော့စကားပြောတယ် presentation ဆွေးရင်လည်းတက်အောင်ဆရာမတို့ကဟိုအကြောင်းသားတွေကိုထိန်းချုပ်တင်တယ်လို့ကျမယူဆပါတယ်အဲ့တော့ခုညီညီစဉ်းစားတာကိုကြည့်မယ်ပေါ့နော်18ပိုင်း12ပိုင်းသူကနှစ်နဲ့ပဲစားလိုက်တာပိုင်းဝေရောပိုင်းခြေရောနှစ်နဲ့စားလိုက်တယ်နှစ်ဆိုတော့ဒီမှာ9ပိုင်း6ပိုင်းရတယ်အောင်အောင်ကကြတော့6နဲ့စားလိုက်တယ်3ပိုင်း2ပိုင်းရတယ်ကဲစွစုကြတော့နှစ်ဆင့်စားတယ်ပထမနှစ်နဲ့စားတယ်နောက်ထပ်ကကြတော့9ပိုင်း6ပိုင်းဆိုတော့ချက်ပြီးအလီရရစ်ကြည့်လိုက်လို့ရှင်3အလီရရနေတယ်ဆိုတော့3နဲ့ထပ်စားလိုက်တယ်ဆိုတော့3ပိုင်း2ပိုင်းဖြေတရားခုဒီမှာဆိုလို့ရှင်အောင်နဲ့စွစုကဖြေတူးနေပြီဒါဆိုရင်နီနီကဖြေမတူးဘူးသူတို့အချင်းချင်းစဉ်းစားကြတော့မယ်။ဘာကြောင့်မလို့လဲဆိုရင်သူအချင်းချင်းနဲ့ communication
scale ပေါ့နော်ဒါလေးကိုကျွန်မပြောချင်ပါတယ်ကဲအဲ့တော့ဒီဟာကတော့ခုနကတော့ငါစားတယ်ဆိုတဲ့ကိစ္စမှာခုကျွန်မတို့ပထမဦးဆုံးတစ်ယောက်ကပူရှင်းသောပုံစံအရှင်းဆုံးပုံစံအခုဒီမှာဆိုနီနီယာ78ပိုင်းစံတော်ပိုင်းဆိုခဏန်းနေရကြီးနေတယ်အဲ့တော့ तू ကတင့်နဲ့စားတော့9ပိုင်း6ပိုင်းနည်းနည်းတော့ရှင်းလာပူရှင်းတဲ့ပုံစံဒါပေမဲ့အောင်အောင်လို့စွတ်စွတ်လို့ကြတော့အရှင်းဆုံးပုံစံဖြစ်သွားတယ်သူ့ကိုတစ်ကနေလွဲပြီးဘယ်သူမှစားလို့မရတော့နှစ်တလီနှစ်သုံးတလီသုံးမှရတယ်တစ်လီပဲဝင်လို့ရတော့ဟုတ်တယ်မလားသုံးပိုင်းနှစ်ပိုင်းထပ်ပြီးစားလို့မရအောင်တစ်ကနေလွဲပြီးတခြားဘာနဲ့မှစားစရာမလိုတော့ဒါပေမဲ့9နဲ့6ကြတော့3ကစားလို့ရသေးတယ်ဒါဆိုရင်သူကပိုရှင်းတဲ့ပုံစံဒီဘက်ကအောင်အောင်နဲ့စွတ်စွတ်ကတော့အရှင်းဆုံးပုံစံဆိုပြီးကျွန်မတို့ကခေါ်မှဖြစ်ပါတယ်အဲ့တော့အောက်ကတော့ exercise လေးပဲပေါ့နော်အဲ့တော့ဒီမှာတော့ပိုင်းဝင်နဲ့ပိုင်းခြေတို့ကြီးရင်တို့အကြီးဆုံးပုံစံခွဲကိန်းပြစားလင်အရှင်းဆုံးပုံစံရသည်ပေါ့ပိုင်းချိန်ညှိတာပေါ့ပိုင်းချိန်ညှိတဲ့ခါမှာလည်းမျိုးမျိုးညှိကြတာကိုတွေ့ရမှာဖြစ်ပါတယ်အခုဒီမှာ၄ပိုင်း၃ပိုင်းနဲ့၅ပိုင်း၄ပိုင်းလွယ်ဆုံးကတော့ကျမတို့ငယ်ငယ်တော့လည်းအလွယ်ဆုံးကတော့ပိုင်းချိန်နှစ်ခုကိုလှည့်ပြီးလှည့်ပြီးမြှောက်လိုက်တာပဲအခုမှ၄ပိုင်း၃ပိုင်းဆိုဒီဘက်ကပိုင်းချိန်က၅ဆိုတော့ပိုင်းဝေရောပိုင်းချိန်ရော၅နဲ့မြှောက်မယ်နောက်ထပ်အပိုင်းကိန်းတစ်ခုကို၄နဲ့မြှောက်ထွက်လိုက်တယ်ဒါဆိုရင်အဖြေကတူပိုင်းခြေတွေတူသွားကြတာပဲပေါ့နော်ပိုင်းခြေတူပြီမဲ့ပိုင်းဝေတွေကိုကြီးလိုက်တဲ့အခါမှာကြီးတာပိုင်းဝေကြီးတယ်ဆိုရင်သူကပိုကြီးတယ်ဒါမျိုးကျမတို့အဆုံးဖြတ်ကြတယ်ပေါ့နော်အဲ့တော့တကယ်ဟာမှာလဲဘလို့ပဲမြောက်တီဖြစ်စီចောင်းသားတွေရဲ့ဖြစ်ကိုလက်ခံအောင်မှာဖြစ်ပါတယ်အခုဒီမှာဆိုရင်ညီညီနဲ့အောင်က6ပိုင်း5ပိုင်းနဲ့9ပိုင်း9ပိုင်းဒီသူကပိုကြီးတယ်နှစ်ယောက်စဉ်းစားပုံချင်းမတူဘူးအဲ့တော့ညီညီကဘလို့စဉ်းစားလဲဆိုတော့ခုနက6ပိုင်း5ပိုင်းပိုင်းကြီးက6နောက်တစ်ခုက9ပိုင်း9ပိုင်းပိုင်းကြီးက9အဲ့တော့သူတို့တစ်လှည့်စီမြှောက်ပလိုက်တယ်6ပိုင်း9ပိုင်းကို9နဲ့အပေါ်အောက်ကိုမြှောက်ပလိုက်တယ်ဆို54ပိုင်း55ပိုင်း9ပိုင်း9ပိုင်းကိုလည်း6နဲ့ခုဘက်ကပိုင်းကြီး6နဲ့မြှောက်လိုက်တော့54ပိုင်း52ပိုင်းရတာပဲအဖြေကအဲ့တော့သူက6ပိုင်း9ပိုင်းကပိုကြီးတယ်လို့ conclusion လုပ်လိုက်တယ်ကဲအောင်အောင်ကြတော့သူကပိုပြီးတော့ smart ဖြစ်တယ်ပေါ့ smart ဖြစ်တဲ့အခါကျတော့အခုဒီမှာ6ကို3နဲ့မြှောက်မယ်ဒါပိုင်းကြီးကိုခုနကတော့ဘာဆက်ကနဲ့ဘာဆက်ငါပေါ့နော်မြောက်လာမယ်6ပိုင်း3နဲ့မြောက်မယ်ဒီဘက်ကျ9ကို2နဲ့မြောက်လာမယ်ပိုင်းဝေရောပိုင်းကြီးရောနှစ်နဲ့မြောက်ရင်သူကခဏန်းသေးတယ်အဲ့တော့ဖြစ်တဲ့ဖြစ်နိုင်ဖြစ်တဲ့နာကတော့အအောင်လိုမျိုးစဉ်းစားတင်တာပေါ့ဒါပေမဲ့အဖြေချင်းကတော့အတူတူပဲဒါပေမဲ့နှစ်ခုစလုံးကိုလက်ခံရမယ်လို့ကျွန်မယူဆပါတယ်ဘာကြောင့်လဲဆိုဟိုဘက်ကတော့မှားလွယ်တာပေါ့ခဏန်းညီမြောက်တဲ့အခါမှာကိုလီတွေယူရမယ်ဟိုလား6လီတွေခုနှစ်လီတွေနည်းနည်းရှုပ်ရှုပ်ထွေထွေလေးတွေပေါ့ဒီဘက်ကဆိုနှစ်သုံးလီလောက်နဲ့ပြီးသွားတာမျိုးပေါ့နော်ဒါကြောင့်မှားလွယ်တာတစ်ခုပဲကွာမယ်အဖြေရတာဟုတ်လို့လက်ခံမှာဖြစ်ပါတယ်အဲ့တော့နောက်တစ်ခုကတော့အခုကျွန်မတို့စီမဆိုအပိုင်းကိန်းနှိုင်းရှင်တာပြီးသွားပြီခြေတက်သွားပြီနောက်အပိုင်းကိန်း2အောင်လဲပိုင်းခြေ2အောင်လဲလှုပ်တက်သွားပြီဆိုကျွန်တော်တို့ပေါင်းလို့နှုတ်လို့ရပြီပေါ့နော်အခုဒီမှာတလီတာဆက်နဲ့ခွက်တစ်ခုမှာဖြော်ရည်ရနှစ်ပိုင်းတစ်ပိုင်းလီတာနဲ့၃ပိုင်းတစ်ပိုင်းလီတာတို့အတီးတီးရှိကြသည်အခွက်နှစ်ခုတွေစုစုပေါင်းလီတာဘယ်လောက်ရှိမလဲပေါ့ကဲဒီမှာဆိုဆီယာမတို့ပြန်ပြီးတော့ record လုပ်လို့ရရှေ့ကအပိုင်းကိန်းနှိုင်းရှင်ကျင်းနှစ်ပိုင်းတစ်ပိုင်းနဲ့၃ပိုင်းတစ်ပိုင်းပိုင်းဝေရတူတယ်ပိုင်းချိန်မတူဘူးဘူးပိုကြည့်လေအခုဒီပုံတွေမပါဘဲနဲ့ဆီယာမတို့တွေက random ကြောက်တင်ပုံမှာစာရင်းပြီးတော့မှအဲ့လိုမျိုးတွေမျိုးကိုပြန်ထုတ်လို့ရတယ်ပေါ့နော်ပြီးပြီဆိုရင်ညီများချင်းလုပ်မယ်စုစုပေါင်းဆိုကနေကတော့ပေါင်းမယ်ပေါ့နော်နှစ်ပိုင်းတစ်ပိုင်းအပေါင်း၃ပိုင်းတစ်ပိုင်းဒါဆိုရင်ဘယ်လိုစဉ်းစားကြမလဲစဉ်းစားပုံမျိုးမျိုးထပ်ပြီးစဉ်းစားမယ်ပေါ့အောင်အောင်ကကြတော့ပုံဆွဲပြီးတော့စဉ်းစားမယ်ကနီနီကတော့ရိုးရိုးပဲကျမတို့ငယ်ငယ်ကစဉ်းစားခဲ့တယ်လို့ပဲပိုင်းခြေတွေညှိမယ်ပေါ့ပိုင်းခြေညှိပြီးတော့မှပိုင်းဝေးတွေပိုင်းခြေညှိပြီးဆိုရင်ပေါင်းလိုက်တယ်ဒီလိုပုံစံမျိုးစဉ်းစားကြမယ်ပေါ့နော်ဒါကတော့ဘယ်လိုပဲစဉ်းစားကလေးတွေကိုစဉ်းစားစေချင်တဲ့အတွက်ကြောင့်လို့နမူနာပြထားတာဖြစ်ပါတယ်ဒါကတော့ဒါဆိုရင်ကျမတို့အပေါင်းမှလို့ပဲအနှုတ်မှလည်းဒီတိုင်းပဲပေါ့နော်ပိုင်းခြေပထမဆုံးတော့ပိုင်းခြေတူအောင်လုပ်ရမယ်အဲညံစမတ်ကြတဲ့သူကတော့ပိုင်းခြေတူတဲ့အခါမှာခဏန်းသေးသေးလေးနဲ့ခဏန်းသေးတဲ့ဟာနဲ့ရွေးပြီးတော့မှဘာသာဘာသာကတော့ဘာသာငါတို့ကောင်းကောင်းကျွမ်းတဲ့သူတွေကတော့တေချာလွယ်လွယ်ကူကူထွက်မှာပေါ့ဘယ်လိုမျိုးရိုးရိုးတမဲရိုးကြတွက်တယ်ဆိုရင်တော့အမှားဖြစ်နိုင်တယ်ပေါ့နော်ဒါလေးတစ်ခုပဲရှိမှာဖြစ်ပါတယ်ဒါဆိုရင်ဒါကတော့နောက်တစ်ပိုင်းပြန်မြခြင်းပေါ့နော်ပြန်မြခြင်းကကြတော့ဒီမှာတော့တိတ်အများကြီးမဟုတ်ပါဘူး6ချိန်တော့ပေးထားတယ်ဒါပေမဲ့တိတ်များများစားစားမဟုတ်ဘူးအဲ့တော့ဒီမှာဆိုရင်ကလေးနှစ်ယောက်ကိုမေမော်ဒီ၅လုံးပေးထားတယ်ဘယ်လိုတွက်ကြမလဲတယောက်နဲ့တယောက်တယောက်ကကြတော့ဒီဘက်ကယောက်ျားလေးကကြတော့အကုန်လုံးကိုပေါင်းလိုက်အကုန်လုံးကိုပေါင်းပြီးတော့မှအလေးချိန်ချိန်လိုက်တယ်ချိန်ပြီးတော့မှအရေအတွက်နဲ့စားလိုက်တယ်ဒီဘက်ကအကြောင်းသူလေးကကြတော့တလုံးချင်းစီကိုအရေအတွက်ချိန်နဲ့ချိန်ပြီးမှအဲ့အလေးချိန်ကြီးအားလုံးကိုပေါင်းပြီးတော့မှငါးနဲ့စားတယ်ဘယ်လိုပဲဖြစ်ဖြစ်အဖြေအားတူပါပဲပေါ့နော်အဲ့ဒါတို့တွက်ပုံတွက်နည်းကမတူဘူးပေါ့နော်ဒါပေမဲ့တွက်ပုံတွက်နည်းမတူဘူးပဲနောက်ဆုံးကျမတို့ကတော့စွတ်စွတ်ပေါင်းကိုတီးအရေအတွက်နဲ့စားပေါ့ကျမတို့ငယ်ငယ်ကလုပ်ခဲ့တဲ့အတိုင်းပဲ
လိုပဲသွားမှာဒီမှာကျွန်မတခုပြောချင်တာကဒီမှာပေါ့နော်တန်ခွဲတခုမှာစာကြည့်လိုက်စာကြည့်လိုက်မှာစာအုပ်5ရက်နဲ့ကိစ္စစာအုပ်5ရက်နဲ့ကိစ္စမှာတနင်္လာနေ့မှာကြတော့10အုပ်အင်္ဂါနေ့မှာ9အုပ်ဗုဒ္ဓဘူးနေ့ကြ9တဲ့သူမရှိဘူးပေါ့ဗုဒ္ဓဘူးနေ့က0ကြာတာပတိနေ့က4အုပ်5မယ်တောက်ကြနေ့က6အုပ်5မယ်အဲ့တော့ဗုဒ္ဓဘူးနေ့ကိုထက်တွက်မှာလားမတွက်ဘူးလားဆိုတာနည်းနည်းလေးစဉ်းစားရမှာဗုဒ္ဓဘူးနေ့0ဆိုတော့စာအုပ်5တဲ့သူမရှိဘူးပေါ့ကျမတို့ကများသောအားဖြင့်ကတော့ဒီမှာ10ပေါင်5ပေါင်4ပေါင်6ဆိုရင်ကလေးကစွစုပေါင်းကိုဒီအရေးအတွက်နဲ့စားဆို၄နဲ့စားတာမျိုးဖြစ်သွားနိုင်တယ်။ဒါကြောင့်မလို့၃ညကိုလည်းထည့်ပြီးတော့မှရေးတဲ့၈ပေါင်၅ပေါင်၃ညပေါင်၄ပေါင်၆ပြီးပြီဆိုမှ day ရေးအတွက်က5 5 day ဆိုတော့သူတို့5နဲ့စားအဲ့လိုမျိုးနဲ့၃ညလေးကိုလည်းထည့်ပြီးတော့မှတွေ့ပြီးပြေးချင်ပါတယ်။အဲ့တော့ပြန်များချင်းမှာအစားပါပြီဆိုကနေ့ကဓာတ်တမကိန်းဒါတနည်းအားဖြင့်ပြောရင်အပိုင်းကိန်းတွေပါလာပြီပေါ့နော်ရှေ့ကဒီမှာပထမပြောခဲ့တဲ့အပိုင်းကိန်းအခန်းနဲ့စပြီးတော့မှဆက်လာပြီပေါ့နော်အေးဒီမှာကျမ15အခန်း15မှာတကယ်ကိုအများကြီးပြောရတော့မဆရာမတွေအနေနဲ့ចောင်းသားတွေကိုဒီတရိဂံနေစတုဂံနေအကြောင်းအများကြီးပြောကြရတော့ဒါကြောင့်ကျမဒီဘက်ကိုနည်းနည်းလေးပို့ပြီးတော့ emphasize လုပ်ပြီးတော့ပြောပါမယ်အဲ့တော့ပထမဦးဆုံးကသူကဒီအခန်းရဲ့ဖွဲ့စည်းပုံကျမစဉ်းစားကြည့်တဲ့အခါကျတော့ပထမဦးဆုံးကဒေါမန်စတုဂံကိုပြောထားတယ်ဒေါမန်စတုဂံဆိုရင်ဆီယာမတို့အနေနဲ့အကြောင်းသားတွေဒေါမန်စတုဂံဆိုတာသူ့ရဲ့ properties တွေကဘာလဲဒေါမန်စတုဂံဆိုတာဒေါင်းတစ်ထောင်ညင်းစီရပါဖြစ်ရမယ်ဆိုရင်60 dB ရှိရမယ်ပြန်ပြီးတော့အကြောင်းသားကို record လုပ်ရပါမယ်စတုဂံဆိုတဲ့အတွက်အနာလေးနာရှိမယ်ဒေါမန်ကြနေရမယ်ကဲအနေပိုင်းစတုဂံဖြစ်သွားပြီအခုဒီမှာကလေးလေးနှစ်ယောက်ကဒီမှာကျမတို့သစ်သားဘောင်လေးပေါ့နော်သစ်သားဘောင်လေးကိုကင်ထားအဲ့ဒါလေးကိုနည်းနည်းလေးရွှဲလိုက်ရင်ဘာဖြစ်သွားမလဲဆိုတော့အနေပိုင်းစတုဂံဖြစ်သွားတယ်ကဲအနေပြိုင်စတုဂံနဲ့စတုဂံနဲ့ဘာကွာလဲတရားမတို့ဆွေးနွေးတင်တယ်ပေါ့နော်ကျောင်းသားတွေနဲ့အနေပြိုင်စတုဂံဆိုရင်မျက်နှာချင်းဆိုင်အနှားတွေပြိုင်နေအားလုံးပြိုင်နေဒေါင်းတွေကဒေါင်းမှန်ကြတယ်အနေပြိုင်စတုဂံကြတော့မဟုတ်တော့ဘူးဒေါင်းမှန်မကြတော့မျက်နှာချင်းဆိုင်အနှားတွေအားလုံးပြိုင်နေသူကတခုညော့သွားပြီဒေါင်းမှန်ကြခြင်းဆိုတဲ့အရာလေးတခုညော့သွားပြီဟုတ်ပြီနော်အဲ့တော့အဲ့နှစ်ခုရဲ့အကြောင်းဆက်ပြီးပြောကြရအောင်ပထမကတော့သူကပုံလေးနဲ့ဆွဲတာပုံလေးနဲ့ grid point လေးနဲ့ပေါ့နော် grid point တစ်ခုချင်းစီမှာအလျားကလည်း1 cm အနံလည်း1 cm ဆိုတော့ area က1ပေါ့1အမြောက်1ဆိုတော့ area က1အခုဒီမှာပုံကကြီးမှာဆိုရင်ဒီ area လေးတွေသိကျင်နေဆိုရင်ဒီကန်စလေးတွေပေါ့အစိတ်ကလေးတွေရေးလိုက်မှာပေါ့ဒစိမ့်နှစ်စိတ်သုံးစိတ်အဲ့အစိတ်အကြီးအတွက်ကဥပမာ25ခုဆိုလို့ရှိရင်လည်း25စတူရန်မီတာစင်တီမီတာပေါ့သူကစင်တီမီတာနဲ့ပေးထားရင်စတူရန်စင်တီမီတာအဲအဲ့ဒီမှာဒရီထားမှာက area ရဲ့ unit ဖြစ်တဲ့စတူရန်စင်တီမီတာဆိုတာလေးတော့နားလည်အောင်ထည့်ရပါမယ်အဲ့တော့အဲ့ဒီဟာမှာဆိုနောက်တစ်ခုကျတော့ area နည်းပိုင်းစတုဂံဖြစ်သွားတယ်နည်းပိုင်းစတုဂံကျတော့ခုနကလိုမျိုးကျမတို့ဒီအကွက်ကလေးတွေတွက်လို့မလွယ်တော့ဟိုဒေါင်းမန်စတုဂံတော့ကျဒေါင်းမန်ကျတယ်ဒေါင်းမန်ကျတယ်ဆိုတော့ကျမတို့ရဲ့အောက်ခံ canvas မှာရှိနေတဲ့ဒီအကွက်ကလေးတွေပေါ်မှာတည့်တည့်ကျတယ်တဲ့တဲ့ကြအောင်ဆိုတဲ့တဲ့ကြရတယ်ပေါ့နော်အခုဒီမှာကျတဲ့တဲ့မကြတော့ကဲအဲ့ဒါကြရင်ဘယ်လိုလုပ်မလဲဆိုတာမျိုးစဉ်းစားရတော့ဒါစဉ်းမတူတော့ဘူးပေါ့နော်ဒေါင်းမန်စတုဂံနဲ့အနေပြိုင်စတုဂံရဲ့ကွာခြားချက်ကိုစပြီးတော့ပြောကြတော့နော်ကဲအဲ့တော့အနေပြိုင်စတုဂံအဲ့ကျမတို့ပြန်ပြောအောင်ဒေါင်းမန်စတုဂံအနာကဘယ်လိုရှာမလဲဆိုကျမတို့ရင်နှုန်းကနေကသိပြီထင်ပါတယ်အလျားမြောက်အနံနော်အလျားရဲ့အနံရဲ့မြောက်လိုက်ရင်ဒေါင်းမန်စတုဂံရဲ့ area ရတယ်ဆိုတာကလေးတွေသိပြီးသားဖြစ်ပါမယ်အနေပြိုင်စတုဂံကြတော့ခုနအနားဆောင်လေးတွေပါတယ်ပြိုင်နေတဲ့အနားဆောင်တောင်းဆောင်အနားလေးတွေဘယ်လိုတွက်မလဲအခုနီနီကိုကြည့်မယ်နီနီက ABCD မှာ ABE ဆိုတဲ့တတိကံကိုဖြတ်ထုတ်လိုက်တယ်ဖြတ်ထုတ်ပြီးတော့ပုံရဲ့ညာဘက်အချမ်းကိုသူကလှမ်းပြီးတော့မှရွှေ့လိုက်တယ်လှမ်းရွှေ့လိုက်တဲ့အခါကျဘာဖြစ်သွားလဲဆိုတော့အနေပြိုင်စတုဂံနေပြီးတော့မှဒေါင်းမန်စတုဂံပြန်ဖြစ်သွားတယ်အဲ့တော့ဒေါင်းမန်စတုဂံဖြစ်သွားပြီဆိုလို့ရှိရင်ခုနလိုပဲအကွက်ကလေးတွေရေးလိုက်ရုံပဲပေါ့နော်ဒေါမန်စတုဂံဖြစ်သွားဆိုကွဲကလေးရေးလိုက်ကဲအောင်အောင်ရဲ့ trend ကြီးကြတော့တမျိုးအောင်အောင်ကကြတော့ဒီဘက်ကတရိကံကိုဖြတ်ထုတ်တာမဟုတ်ဘူးသူဖြတ်ထုတ်တဲ့ဟာလေးတွေက A B E F အေးဒီနေရာမှာ trapezium ဆိုတာကလေးတွေသိပြီလား trapezium definition trapezium definition သိဖို့လိုမယ်နော် trapezium အကြောင်းကိုကျွန်တော်တို့ဒီမှာမတွေ့သေးဘူး trapezium နောက်ပိုင်းကျမှပြောပါလိမ့်မယ်နောက်ခုသူကတော့တကယ်ပုံကနေပဲကြည့်မှာဆိုတော့A B E F ဆိုတာလေးကိုဖြတ်ထုတ်လိုက်မယ်ဖြတ်ထုတ်လိုက်ပြီးတော့ညာဘက်အချမ်းကိုသွားပြီးတော့မှကတ်လိုက်ဒါဆိုရင်ဒေါင်းမန်စတုဂံဖြစ်သွားဒါဆ
ဒါဆိုရင်ဓာမန်စတုဂံဖြစ်သွားပြီဆိုသူရဲ့ area ရှာဖို့အတွက်ကအလျားမြောင်အနံပဲအလျားမြောင်အနံပဲကျမတို့သိနေတဲ့ပုံစံအတိုင်းလေးပဲဖြစ်သွားပြီ။ကဲဒီမှာကြည့်မယ်။ညချင်းရေးပါတဲ့အလျားမြောက်အနံပဲပေါ့နော်ဘာကြောင့်ဒါဘာကြောင့်မလို့ဒီလိုမျိုးပြောနေတာလဲဆိုရင်ဒီမှာကြည့်မယ်အလျားဆိုတဲ့နေရာအခုဒီကျမတို့ဒီဘက်ကနေကြော်ကြည့်ရအောင်အနံပြိုင်စတုဂံတစ်ခုမှာဒီအောက်က BC ဆိုတာကအခြေမြင်းဖြစ်မယ်ဒီဘက်ကဒေါင်းမှန်ကြတဲ့မြင်းတွေကအမြင့်မြင်းဖြစ်မယ်ကဲအဲ့တော့ခုနကကျမတို့နေရာရွှေ့လိုက်တာနဲ့ကြည့်ရအောင်ကျမတို့အရင်တော့ကအလျားမြောက်အနံဒေါင်းမှန်စတုဂံအတွက်တွက်မယ်ဆိုရင်ဒေါင်းမှန်စတုဂံအတွက်တွက်မယ်ဆိုရင်အလျားအမြောက်အနံဆိုပြီးတော့မှတွက်ယူတာအဲ့ဒီအနံပြိုင်စတုဂံမှာလေဒီမှာဆိုရင်ဒီကောင်ကအမြင့်မြင်းဖြစ်သွားတာခုနကတော့အနံဆိုတာဒီအမြင့်မြင်းဖြစ်သွားတယ်အလျားဒီအခြေမြင်းဖြစ်သွားတယ်ဟုတ်ပြီနော်ဆရာမတို့ကျွန်မပြန်ပြောပါမယ်အလျားဒီအခြေမြင်းဖြစ်သွားတယ်အနံဒီအမြင့်မြင်းဖြစ်သွားတယ်ဆိုတော့အတွက်ကြောင့်မလို့သူ့ရဲ့ပုံစံမှာကြတော့အခြေမြောက်အမြင့်ဆိုဖြစ်သွားတယ်အမှန်တော့အလျားမြောက်အနံပဲပုံရဒီဘက်ကတရိဂံလေးကိုဖြတ်ထုတ်ပြီးဘက်ကိုရောက်သွားတဲ့အချိန်မှာအလျားမြောက်အနံကနေပြီးတော့မှအခြေမြင်းမြောက်အမြင့်မြင်းဆိုပြီးတော့မှဖြစ်သွားတယ်အဲ့တော့ဒီနေရာမှာအရေးကြီးတာကအခြေမြင်းဘယ်သူ့ကိုအခြေထားမလဲဒီအနားလေးဘက်လုံးမှာကြိုက်တဲ့ဟာကိုအခြေထားမယ်ဆိုရင်ကျွန်တော်တို့ကတော့ဒီမှာမြင်းနေတာ BC တို့အခြေမြင်းထားမယ်ပေါ့အမြင့်မြင်းဆိုတဲ့သဘောကဘာလဲဆိုရင်ဒီဒေါင်းမှန်မြင်းမြတ်မြင်းမှတ်ပေါ့ဒေါင်းမှန်မြင်းဆွဲပြအတူဆုံးမြင်းပေါ့ကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်ဒီစတုဂံထဲမှာအတူဆုံးမြင်းတာအမြင့်မြင်းပဲเนาะအမြင့်မြင်းဆွဲမယ်ဒေါင်းမှန်ကြတဲ့မြင်းပေါ့အခြေအမြောက်အမြင့်နပြိုင်စတုဂံရဲ့ area ဒီအခြေအမြောက်မြင်းပေါ့ခုနကတော့အလျားမြောက်အနံနဲ့အခြေအမြောက်မြင်းနည်းနည်းလေးကွဲသွားတယ်เนาะပထမအဲ့တော့ဆီယမားတို့စပြီးပြောရမှာကဒေါင်းမှန်စတုဂံဒေါင်းမှန်စတုဂံနဲ့အနပြိုင်စတုဂံဖြစ်လာတယ်ကဲအနပြိုင်စတုဂံမှာအခုဒီမှာဆီယမားကပြောပြီးအခြေမြင်း BC ကိုအခြေမြင်းထားမယ် BC ကိုအခြေမြင်းဒီဘက်မှာ BC အခြေမြင်းထားအမြင့်မြင်းဘယ်လိုဆွဲမလဲဒါအကြောင်းသားတွေစဉ်းစားမှာဒီမှာ A ကနေပြီးတော့မှ BC ပေါ့ဒေါင်းမှန်မြင်းဆွဲလိုက်မှာပေါ့အဲ့ဒီမြင်းရဲ့အလျားဒီအမြင့်မြင်းဖြစ်မှာပေါ့အဲ့လိုပဲ CD ကိုအခြေနားလို့သတ်မှတ်လိုက် CD ကိုအခြေနားလို့သတ်မှတ်လိုက်မယ်ဆိုရင်ဒီမှာ C ကနေပြီးတော့မှဒီဘက်ကိုဒေါင်းမှန်မြင်းဆွဲမယ်ဒီမြင်းပေါ်မှာ AB မြင်းပေါ်မှာဒေါင်းမှန်ကြအောင်ဆွဲဒါမှမဟုတ်လို့ရှင် A ကနေပြီးတော့မှ CD ပေါ်ဒေါင်းမှန်ကြအောင်ဆွဲအဲ့နှစ်ခုကအမြင့်မြင်းပဲအဲ့တော့အမြင့်အမြောက်အခြေဆိုပြီးတော့မှအနေပြိုင်စတုဂံရဲ့ area ကိုရှာလို့ရမှာဖြစ်ပါတယ်ခုဒီမှာဒီပုံလေးကြတော်တော်ကြီးကိုအနားတွေအဆောင်သွားပြီပေါ့နော်မျက်စိထဲမှာကြည့်ရတာပို့ပြီးတော့ရှုပ်ထွေးလာတဲ့ပုံစံမျိုးဖြစ်လာတယ်ဒီနေရာမှာဆိုရင်လည်းသူကနေရာလေးတွေရွှေ့ရွှေ့ပြီးတော့မှသူကတွေ့တာအခုဒီမှာဆိုပါစို့ AB CD ဆိုတဲ့အနေပြိုင်စတုဂံအခုဒီမှာဆိုရင်ဥစ္စာလေးပေါ့နော်အယောင်ဖြော့ဖြော့လေးနဲ့ဆွဲထားတယ် AB CD အဲ့ဒီဘက်အချမ်းညာဘက်အချမ်းက ACD ဆိုတဲ့တတိယကံလေးကိုဖြတ်ထုတ်လိုက်တယ်ဖြတ်ထုတ်ပြီးတော့မှဒီဘက်ညာဘက်အချမ်းမှာသွားကတ်လိုက်တယ်သွားကတ်လိုက်တယ်ဆိုတော့အခုဆရာတို့ဆရာမတို့မြင်မှာကမြင်းမဲမဲလေးတွေနဲ့ဆွဲထားတယ်အနေပြိုင်စတုကံလေးထပ်တွေ့မယ်နော်အဲ့အနေပြိုင်စတုကံလေးတွေ့ဒါဆိုရင်ခုနကတော့ကျွန်တော်တို့အနေပြိုင်စတုကံရဲ့ area ကိုရှာတတ်ပြီး BC ကိုအခြေမြင်းထားလိုက်မယ်နောက်တကအမြင့်မြင့်တောင်ဆွဲလိုက်မယ်သူ့ရဲ့အလျားနဲ့ဒီကောက်က BC ရဲ့အလျားနဲ့မြှောက်လိုက်ရင်ဒါအနပြိုင်စတုဂံရဲ့ area ရမယ်ပေါ့။ကဲဒီမှာကျတော့ကလေးလေးကဘယ်လိုစဉ်းစားထားလဲဆိုအစွန်းလေးတွေကိုဖြတ်ချလိုက်ပြီးတော့မှဒီဘက်ကိုနှမ်းကပ်လိုက်တာပေါ့။ဒါတော့ကလေးလေးကကြိုက်တယ်လို့စဉ်းစားပါစေဆိုတဲ့သဘောမျိုးပြောထားတာဖြစ်ပါတယ်။ခုနပုံစံပေါ့နော်။အဲ့တော့ဒီဒီမှာကျတော့အမြင့်မြင့်ကတမယိုးကျဆွဲတဲ့အမြင့်မြင့်နေမဟုတ်တော့ဘူး။ခုနတော့ဆိုကျွန်တော်တို့အမြင့်မြင့်နေဆွဲတာတမယိုးကျပဲ။ဒီအနပြိုင်စတုဂံတွေကနေလွတ်မသွားဘူးလေ။အခုဒီမှာကျတော့ဒီအခြေမြင့် BC အပြိုင် AD ပေါ့မျက်နှာချင်းဆိုင်အနားတစ်စုံကပြိုင်နေအနပြိုင်စတုဂံဆိုတော့မျက်နှာချင်းဆိုင်ပြိုင်နေတဲ့ BC အနားနဲ့ AD အနားကိုဆက်ဆွဲလိုက်မြင်း L နဲ့မြင်း M ဆိုပြီးတော့ရလာအဲဒီဈာန်ကခုအကွာဝေးသည်အမြင့်မြင့်ပေါ့ဒီမှာကျတော့အမြင့်မြင့်ဆွဲပေမယ့်အဲ့ဒီအမြင့်မြင့်ရဲ့တောင်းမှတ်မြင့်ကလေးတွေဟာအနပြိုင်စတုဂံရဲ့အပြင်ဘက်ကိုရောက်နေတာတွေ့ရလိမ့်မယ်ပေါ့နော်ဒါဆိုရင်လည်းဒါအမြင့်မြင့်ပဲဒီမြင့်မြင့်ပြိုင်ကခုဈာန်ထဲမှာအကွာဝေးကအမြင့်မြင့်ပဲအဲ့တော့နပြိုင်ရဲ့ base ကကြတော့ BC အမြင့်မြင့်ကတော့အခုဒီမှာတောင်းမှန်ကြဆွဲထားတဲ့မြင်းလေးတွေအဲ့နှစ်ခုကိုမြှောက်လိုက်ရင်အနေပြန်စတုဂံရဲ့ area ရမယ်ဆိုဒီလိုမျိုးပုံစံတွေကနည်းနည်းထူးဆန်းတဲ့ပုံလေးတွေပေါ့နော်ဒီလိုထူးဆန်းတဲ့ပုံဆိုရှင်လည်းအခုဒီမှာဒီဘက်ကဆိုရင်3 cm ပေးထားတယ်ဒီမှာ L နဲ့ M ကြားတွေကဒါလေးကိုတိုင်းယူပြီးတော့မှသူတို့နှစ်ခုမြှောက်လိုက်တယ်ဆိုရင်အနေပြန်စတုဂံရဲ့ area တွေရမှာဖြစ်ပါတယ်
ငပြိုင်စတုကံပြီးတော့သူကတရိကံကိုသွားတယ်တရိကံကိုသွားတယ်ဆိုတော့တရိကံကိုသူတို့ဒီပါလဲပထမအဆုံးပုံနဲ့အဲ့တော့ဒီသင်္ကန်းစာတွေမှာဘာတွေ့ရလဲဆိုတော့သူကပုံသင်ကြီးမပေးခင်မှာအရင်ဆုံးစဉ်းစားခိုင်းတာခုနကတော့ကျမတို့ဒေါမန်စတုကံနဲ့အငပြိုင်စတုကံရပုံသင်ကြီးနှစ်ခုရဲ့ကွာခြားချက်ကလေးကနည်းနည်းလေးပဲနော်အခုတရိကံကိုထပ်ပြီးစဉ်းစားမယ်ပထမအဆုံးတော့သူက grade guide grade point တွေမှာစဉ်းစားမယ် grade point တွေကနေပြီးတော့သူကအငပြိုင်စတုကံဖြစ်အောင်လုပ်လိုက်မယ်သောမဟုတ်ဒေါမန်စတုကံဖြစ်အောင်လုပ်လိုက်မယ်အဲ့ဒေါမန်စတုကံနဲ့အနပြိုင်စတုကံနဲ့ area တွေကိုသုံးမယ်ပြီးပြီဆိုမှငကုံမူရင်တတိကံရဲ့ area ဘယ်လိုရှာမလဲဆိုတာသူကစဉ်းစားမှာတစ်ဆင့်ဒါနှစ်ဆင့်စဉ်းစားမှာပေါ့နော်အခုဒီမှာနီနီဆိုလို့ရှိရင်တတိကံရဲ့အပေါ်ဘက်အချမ်းလေးကိုဖြတ်ထုတ်လိုက်ပြီးတော့မှဘေးနှစ်ခုလာကတ်လိုက်တယ်ဒေါမန်စတုကံဖြစ်သွားပြီဒါဆိုရင်အလျားမြောက်ဒါပေမဲ့အဲ့ဒီဟာတတိကံရဲ့အဖြေမဟုတ်သေးဘူးနော်ဒေါမန်စတုကံရဲ့အဖြေပဲဖြစ်နေသေးတယ်အောင်အောင်မှလည်းအဲ့လိုပဲအပေါ်ဘက်အချမ်းလေးကိုဖြတ်ထုတ်လိုက်ပြီးတော့မှဒီဘက်မှလာပြီးတော့ကတ်လိုက်တယ်သူကြတော့အနပြိုင်စတုကံဖြစ်သွားတယ်အဲဒါပေမဲ့တွက်ပုံတွက်နည်းကဟိုပုံသင်ကြီးကကျမတို့မှတည်ပြီးသားဒေါမန်စတုကံလည်းတည်သွားပြီဘယ်လိုတွက်ရမလဲအနပြိုင်စတုကံဘယ်လိုတွက်ရမလဲတည်ပြီးသားအဲသို့တော့တတိကံရဲ့အဖြေကြောင့်ဒါတိုင်းမရောက်သေးဘူးเนาะအဲ့ဒါတို့သတိထားပေးပါစွတ်စွတ်ကြတော့အခုဒီမှာတတိကံတတိကံအလေကောင်ကနေပြီးတော့မှအခုအညီအောင်ကြီးနဲ့ချေထားတာရဲ့အလေကောင်ကနေဖြတ်ချလိုက်တယ်ဒီဘက်အသေးပချမ်းလေးကိုပြောင်းပြန်ဒီဘက်ကိုပြန်လှန်ချလိုက်တယ်ဒီဘက်အကြီးချမ်းလေးကိုလည်းပြန်လှန်ချလိုက်မယ်ဒါဆိုစတုကံကြီးဖြစ်သွားတယ်ဒေါမန်စတုကံဒီမှာဆိုရင်ညင်သာသွားပြီကျမတို့ကတတိကံပုံသင်ကြီးစဉ်းစားတဲ့အခါမှာနှစ်နဲ့ဘာကြောင့်စဉ်းစားရတာလဲဟုတ်ပြီနော်ကျမတို့ပုံသင်ကြီးငငယ်ကျမတို့ကတော့ပုံသင်ကြီးကိုအလွတ်ကျက်လာခဲ့တာနှစ်ပိုင်းတစ်ပိုင်းမြောက်အခြေမြောက်အမြင့်ဆိုပြီးစဉ်းစားတာအခုဒီမှာဆိုအခြေကဘာဖြစ်မှာလဲ BC အမြင့်ဒီဒီဘက်ကအမြင့်ဒေါမန်မြင့်ဆွဲထားတဲ့အမြင့်ဟုတ်လားအခြေမြောက်ဒေါမန်စတုကံရဲ့အပိုင်းဒီလျှားမြောက်အနံပြီးပြီဆိုတဲ့အခါကျနှစ်နဲ့စားရတဲ့ဒီပုံကနေမြင်သားမယ်အဲ့တော့ကျောင်းသားတွေကိုအဲ့ဒီကနေပြောလို့ရပါတယ်ထွန်းထွန်းရဲ့စိတ်ကူမှလည်းအဲ့လိုမျိုးပဲအခြေမြောက်အမြင့်မှာအခြေမြောက်အခြေကဒီမှာ BC ပဲအမြင့်မြင့်ကဒီဟာပဲဒါပေမဲ့သူကဘာဖြစ်မှလဲတဝက်ပဲရှိတဲ့အတွက်နှစ်ပိုင်းတစ်ပိုင်းနဲ့စားရတာဒါဆိုသူတို့တစ်ခုချင်းစီမှာဆက်သွယ်ချက်တွေရှိတာကိုတွေ့ရမှာဖြစ်ပါတယ်ဟောဒါကတော့ကျောင်းသားတွေကိုစိတ်ကူခိုင်းတာဖြစ်ပါတယ်စိတ်ကူပြီးတော့မှအေရီယာတွေတွက်ဖို့ပြောထားတာဖြစ်ပါတယ်တော့ဒါပုံသင်ကြီးပေါ့နော်ကျမတို့ငယ်ငယ်ရတဲ့ဒီပုံသင်ကြီးကနေစတင်ရတယ်လို့ထင်တာပဲမှတ်တောင်သိမမှတ်ပြီးတော့တိတိကံရဲ့ area ရှားပါဆိုရင်နှစ်ပိုင်းတစ်ပိုင်းမြောက်ခြေမြောက်အမြင့်ဆိုပြီးတော့ကြက်လိုက်တာပဲပေါ့နော်အခုဒီမှာကျတော့တိတိကံရဲ့ဟိုအရှိရနေပေါ့စင်းချင်းစီသွားလာတာကိုတွေ့ရပါတယ်အေးဒီပု္ပ္ပာမှာကျတော့အခြေဟာဘယ်သူမှမဆိုဖြစ်လို့ရတောင်းသားအမျိုးမျိုးတွက်လာမယ်စာမေးပွဲမှာအခြေကိုအခုဒီပထမပု္ပ္ပာမှာဆိုရင်မှီလေးနဲ့တားထားတဲ့ဟာကအခြေမြင့်လို့ထားမယ်ဒါဆိုသူအမြင့်မြင့်မှန်အောင်ရှာနိုင်ရမယ်နောက်တစ်ယောက်ကအခြေကိုဒီဘက်တောင်စွန်မြင်းလေးထားထားမယ်ဆိုရင်အမြင့်မြင့်မှန်တယ်အခြေနဲ့အမြင့်မှန်တယ်ဆိုဒီပု္ပ္ပာလေးရဲ့အဖြေလေးကအလုံးအထူးတူပဲဖြစ်မှာဖြစ်ပါတယ်เนาะဒါလေးတော့ကြော်လိုက်ပါမယ်အခုဒီမှာကြတော့ဒီမှာအမြင့်မြင့်ခုနကလိုမျိုးပဲပုံတရံမှန်မှန်မှုပေါ့เนาะခုနကတော့အနပြိုင်စတုကံဆိုလဲတော်တော်လေးထူးထူးဆန်းဆန်းစောင်းစောင်းလေးတွေဖြစ်နေတဲ့ပုံလေးတွေဆိုလို့ရှိရင်အမြင့်မြင့်ကဆွဲလိုက်ရင်ပုံရဲ့အပြင်ဘက်ကိုရောက်နေတယ်အခုဒီမှာဆိုလဲတရိကံရဲ့အခြေမြင့်ကို BC လို့ထားမယ်အမြင့်မြင့်ကိုဆွဲတဲ့ခါကျရင်အပြင်ဘက်ကိုရောက်နေတာလည်းရပါတယ်ဒါတစ်ခုကတော့နှစ်ခုမြင့်ပြိုင်နှစ်ခုဆွဲရမယ်အရင်တော့ကျတော့အနပြိုင်စတုကံမှာကျတော့ BC နဲ့ဒီဘောကမြင့်ပြိုင်အခုဒီမှာ down A ရဲ့မြင့်ပြိုင်ပေါ့နော် L နဲ့ M ရဲ့မြင့်ပြိုင်နှစ်ခုကြားကမြင့်မြင့်ကိုယူရမှာဖြစ်ပါတယ်ဒီ trapezium ကျမတို့ဒီပထမတစ်ခေါက်တော့ trapezium ကိုဖြတ်ချတယ်လို့ပြောတော့ trapezium ရဲ့ definition ကိုမပြောခဲ့သေးဘူးခုကျတော့ trapezium ရဲ့ definition ကိုကျမတို့စပြီးပြောတော့မယ်ပေါ့နော် trapezium ကဘာလဲဆိုရင်မကြည့်လိုက်မယ်ဆိုရင်မျက်နှာချင်းဆိုင်အနားနှစ်ခုပြိုင်တယ်ဒါဆိုရင် trapezium ပဲကျမတို့ definition တွေရော့ရော့လာတယ်ဆိုတော့သတိထားမိမယ်ဖြစ်ပါတယ်ပထမကဒေါမန်စတုကံမျက်နှာချင်းဆိုင်အနားတွေအားလုံးပြိုင်တယ်ဒေါမန်ဒေါန်းတစ်ခုချင်းစီက60ဒီဂရီရှိတယ်အနောက်ပိုင်းစတုကံကျတော့မျက်နှာချင်းဆိုင်အနားတွေအားလုံးပြိုင်တယ်ဒေါမန်ဆိုတဲ့အချက်မပါတော့ဘူးအခု trapezium မျက်နှာချင်းဆိုင်အနားပြိုင်တယ်ပဲရှိတော့တယ်ညနေချင်းဆိုင်အနားတစုံပြိုင်တယ်လို့ပဲရှိတော့တယ်နော်ဒါလေးတစ်ခုစဉ်းစားမယ်အဲဒီရဲ့ area ဘယ်လိုရှာမလဲကြည့်ကြရအောင်ပါအဲ့တော့နီနီကနီနီကကျတော့ဒီမှာသူကပုံကိုလောင်းမြန်လှန်ပြီးတော့တစ်ခါပြန်ပြီးတော့မှပေါ်ပြန်လှန်တင်လိုက်တာပေါ့အဲ့တော့ trapezium နေဘာဖြစ်သွားလဲဆိုတော့ area ဖြစ်သွားတယ်အောင်အောင်ကကျတော့ဘာစဉ်းစားလိုက်တယ်ဆိုတော့ကျွန်တော်တို့ကတရိကံအကြောင်းပြောပြီးပြီကိုတရိကံအကြောင်းပြောပြီးပြီဆိုတော့တရိကံနှစ်ပိုင်းဖြတ်ချလိုက်ABC နဲ့ ADC ဒါဆိုတတိကံရဲ့အခြေမြင်အမြင့်မြင့်တွေသိပြီဆိုရင်ပု္ပ္ပာတွက်လို့ရပြီ။နောက်တစ်ခါဆွတ်ဆွတ်မှလည်းအဲ့လိုမျိုးပဲပြီးရင်ပြန်ပေါင်းရမယ်ပေါ့နော်။ဒီမှာဆိုရင်တော့အနပြိုင်စတုကံဆိုရင်တော့ဒီဟာဘာပြန်စားရမလဲဆိုနှစ်နဲ့စားရမယ်။ဒါကြောင့်မလို့ trapezium ရဲ့ပု္ပ္ပာတွေမှာ
အချိန်မြင့်နှစ်ခုအပေါင်းအချိန်မြင့်နှစ်ခုအပေါင်းအမြောက်အမြင့်အစားနှစ်လို့ရတယ်မလားအချိန်မြင့်နှစ်ခုဘာကြောင့်ပေါင်းရတာလဲဆိုဒီဘက်ကမျက်နှာချင်းဆိုင်တာ AD ရယ် BC ရယ်ဘာကြောင့်ပေါင်းရတာလဲဆိုအခုဒီဘက်ကနေကြည့်မယ်ဆိုရင် AD BC ကိုပြန်လည်ထားတာဒီဘက်မှာရှိနေတာဒါကြောင့်မလို့မျက်နှာချင်းဆိုင်မြင့်ပြိုင်နှစ်ခုကိုပေါင်းတယ်ပြီးရင်အမြင့်နဲ့မြောက်တယ်ဒါအနံပြိုင်စတုဂံကြီးရတာတဝက်ဆိုမှ trapezium ပြန်ဖြစ်မှာမလို့နှစ်နဲ့ပြန်စားမယ်နော်အောင်အောင်ကြတော့ဒါရှင်းတယ်တတိကံနှစ်ခုခွဲမယ်ခွဲပြီးတဲ့ခါကျမှသူတို့နှစ်ခုပြန်ပေါင်းလိုက်အဲဒီမှာကြရင်လည်းသူက trapezium ကနေပြီးတော့မှအနံပြိုင်စတုဂံလုပ်ပြီးတော့မှ trap ယူလိုက်တယ်ပေါ့နော်သူ့ရဲ့ပုံသေးနည်းကိုကြည့်ရအောင်အဲ့တော့အခြေမြင်အခြေမြင်းဆိုတာဗာလဲဆိုရင်ဒီဘက်ကဒီဟာလည်းအခြေဒီနှစ်ခုကအခြေဘောနော်မျက်နှာချင်းဆိုင်အနားနှစ်ခုပေါ့ပြိုင်နေတဲ့အနားနှစ်ခုအပေါင်းဒီမှာအခြေနှစ်ခုဤပေါင်းလက်အပေါင်းအမြောက်အမြင့်ဒါအရင်တော့အနှပြိုင်စတုကံလိုပဲနော်ပြီးတော့စားနှစ်ဒါတော့ရှေ့ရပုံတိုင်းပါပဲဒီပုံလေးနဲ့ဒီပုံလေးနဲ့ဒီဟာလေးနဲ့ပြန်ပြီးတော့မှခလေးတွေရှင်းပြနိုင်မြင်သားမင်းထင်ပါတယ်အေးဒီမှာ rhombus နောက်ဆုံးတစ်ခုက rhombus ပေါ့rhombus ကြတော့သူကဒေါင်းဖြတ်မြင်းနေကြအောင်စပြီးပြောပြီဒီမှာ rhombus ရဲ့ပုံသေးလေးကိုဒါလိုက်စပြောမယ်နော် rhombus ကဒေါင်းဖြတ်မြင်းတစ်ခုနဲ့အခြားဒေါင်းဖြတ်မြင်းနှစ်ခုမြှောက်ပြီးနှိမ့်နေစားဘာကြောင့်ဒီလိုလုပ်တာလဲဒီမှာဆိုရင်ဒီပုံလေးကိုစဉ်းစားကြည့်မယ်သူကဒီ၄ဘိုင်းပိုင်းလိုက်တယ်၄ဘိုင်းပိုင်းပြီးအပြင်ဘက်ကိုပြန်ပြန်ပြီးတော့လှန်ချလိုက်သူကဒေါင်းမန်စတုဂံဖြစ်သွားတာဒါကြောင့်မို့သူကနှိမ့်နေပြန်စားတာအဲ့တော့ဒီ AC ဆိုတဲ့ဒေါင်းဖြတ်မြင်းလေးကဒေါင်းမန်စတုဂံတုန်းကဒါအနံပဲ BD ဆိုတဲ့ဒေါင်းဖြတ်မြင်းလေးကဒါမှစတုကံမှာဒီကောင်ကအလျားပဲအလျားမြောက်အနံဒါမဲ့ဒီမှာကျတော့ rhombus မှာဒေါင်းဖြတ်မြင်းနေဖြစ်တာဒေါင်းဖြတ်မြင်းနှစ်ခုမြောက်ပြီးရင်နှစ်နဲ့စားဒီဟာမျိုးပြောမှာဖြစ်ပါတယ်အဲ့တော့ဒါ Okay ကျမတို့ဒီလောက်ပါပဲအဲ့တော့ဆရာမတို့ဆရာတို့အနေနဲ့ပြန်ပြီးတော့မှဆွေးနွေးနိုင်ပါလေရှင်ဆရာမတို့ဆရာတို့အနေနဲ့ပြောချင်တာဆွေးနွေးချင်တာလေးဆွေးနွေးနိုင်ပါအဲ့တော့ဆရာမတို့ကျမတခုမေးချင်တယ်ဆရာမတို့ကျမဒီဘက်အခန်းရဲ့နောက်ဆုံးပုဆောင်ကျမဆရာမတို့မေးခွန်းထုတ်။ဆာမျက်နှာ152ဆရာမတို့မှာရှိပါသလား။လာတာမရှိပါ။ဟုတ်ကဲ့ကျမရှာပြီး share ပေးပါမယ်။မြင်ရပြီလား။နောက်ဆုံးပုဆောင်လေးကိုဆရာမတို့ဘယ်လိုစဉ်းစားမလဲဆိုတော့ကျမသိချင်ပါသေးတယ်။နောက်ဆုံးပုဆောင်ကဘာလဲဆိုတော့မြင်းပြိုင် L နဲ့ M လို့ဤဓာတ်တွင်တရိကံပုံကကြီးနဲ့တရိကံပုံခခွေးတို့ရှိသည်တဲ့။ဤတရိကံကုဤဧရိယာများတူညီကြသည်မိသည့်အကြောင်းကြောင့်တူညီသည်ကိုရှင်းပြပါဆိုကြဲအကြောင်းသားတွေကိုစဉ်းစားခိုင်းမယ်ဆိုရင်ဆီယမားတို့ဘယ်လိုမျိုးပြောကြမလဲဆီယမားတို့ပုံလေးကိုကူပြီးဆွဲပေးပါဒီမှာ screen share တာကိုရိုက်လိုက်မယ်နော်ဆီယမားတို့နဲ့တွေ့ပြီဆိုအဲ့ဆိုဆီယမားတို့ဘယ်လိုမျိုးဆွေးနွေးကြမလဲအကြောင်းသားကိုအရင်ဆုံးပဲကျွန်မကတော့လေအကြောင်းသားတွေကိုအရင်ဆုံးပဲဟို brainstorming ပေါ့သူတို့ကိုအများကြီးစဉ်းစားစေချင်တယ်ကျောင်းသားတွေကြိုက်တယ်လို့စဉ်းစားမှန်တာမှားတာပြဿနာမဟုတ်ဘူးလို့ထင်တာပဲပြီးတော့အချင်းချင်းနဲ့တယောက်နဲ့တယောက်ဆွေးနွေးပြီးတော့မှအခုကျမတို့တွေဆိုဒီမှာဘာတွေသင်ခဲ့လဲဆိုရင် Diamond Institute ကဆရာမတို့သင်ခဲ့ပြီးအကုန်လုံးဒါအခန်းရဲ့နောက်ဆုံးပုဆာပဲနော်အခန်းရဲ့နောက်ဆုံးပုဆာမှာခက်ခဲတယ်ဆိုပြီးတော့ပြထားတယ်မိကွန်းလေးပေါ့ Diamond Institute ကအနပြိုင် Institute ကတရိကံ Trapezium ဒီပုံလေးဆို Trapezium နဲ့နည်းနည်းဆင်တယ်ပြီးတော့တရိကံပုံလေးနဲ့လည်းတရိကံလေးတွေတူချောင်းပြောနေတာဆိုတော့လေကျောင်းသားတွေကိုအဲ့ဒီဟာစဉ်းစားဖို့အတွက်စဉ်းစားကြည့်ကြတယ်ပေါ့နော်နောက်တစ်ချက်ကလေ trapezium ကိုစဉ်းစားတဲ့အခါမှာအခုကသူကနှစ်မျိုးပဲစဉ်းစားပြတာ Diamond Stugan နဲ့ Trigan နှစ်ခုပဲခွဲတာနောက်တနည်းစဉ်းစားလို့ရသေးရဲ့နော်ဖြတ်ချမှာ၃ဘိုင်းဖြတ်ချလို့လည်းရတယ်ဆရာမကြီးကျွန်မပြောလို့ရမလားမသိဘူးရှင်ဟုတ်ပါရဲ့ရှင်ပြောပါတဲ့ရှင်သူတို့ကမြင်းမြိုင်နှစ်ခုလို့ထင်ပါတယ် L နဲ့ M မှာမြင်းမြိုင်နေပါဟုတ်ကဲ့မြင်းမြိုင်နှစ်ခုသားမှရှိလို့ right Trigan နှစ်ခုတူညီတယ်အေးရတူညီရလို့ထင်ပါရဲ့ဟုတ်ပါဟုတ်ပါဒီကကိုရဲ့ဈားထဲမှာအမြင့်မြင့်ရတူတယ်ကျမတို့ကတရိကံအကြောင်းစဉ်းစားနေတာဆိုတော့တရိကံကပုံသင်ကြီးရဆိုနှစ်ပိုင်းတစ်ပိုင်းမြောက်အခြေမြောက်အမြင့်အကြောင်းကိုသိသွားပြီကျမတို့အခြေအကြောင်းကိုသိပြီဟုတ်ကဲ့ဟုတ်ကျောင်းပြောလို့ရတာဗျဟုတ်ပါရှင်ဟုတ်ကဲ့အမကျွန်တော်ကြည့်လိုက်မယ်ဆို trapezium ဖြစ်နေတယ်ခင်ဗျာ trapezium နဲ့မှဟိုဒေါင်းပြင်းနဲ့ကြောင်းတွေ့ရပါတယ်ဒေါင်းပြင်းနဲ့ကြောင်းတွေ့ရတဲ့အတွက်သူတို့ trigan ဖြစ်သွား trapezium နဲ့မှဒေါင်းပြင်းနဲ့အခုလို့ဖြတ်ထားတယ်ဆိုအဲဒေါင်းပြင်းနဲ့အကွာဝေးကတစ်ခုနဲ့တစ်ခု AC နဲ့ CE နဲ့ကတူမယ် AC နဲ့ AD နဲ့ကတူမယ်ဟုတ်ကဲ့စဉ်းစားလို့ရပါတယ်ဒါမဲ့ကျမတို့ကဒီတေယုံညွှန်းတဲ့မှာကြတော့ဒီအနားတွေတူတဲ့အကြောင်းမပြောသေးဘူးလေကျမတို့က AD ကအကြောင်းကိုလည်းပြောသေးတာနည်းတန်ကြီးသွားတဲ့ပုံပေါက်သွားတယ်ဧရိယာတွေအနေပဲပြောစဉ်းစားကြည့်ပါဧရိယာတွေအနေစဉ်းစားပါဧရိယာအနေနဲ့စဉ်းစားကြည့်လိုက်မယ်ချင်းညာပဲလေအဲဒါကပါတဲ့ဧရိယာတော့တူနေပေါ့တိရက်
ပေါ်ပေါ်ကူးဆွဲပြီးအလဲရနဲ့ခောက်ပြီးညီွားမယ်ဆိုရောအဲ့ကြောင့်အေရီယာကိုထပ်ပြီးကြာပါမယ်အဲ့လိုမျိုးလည်းရတယ်ပေါ့နော်ဒါပေမဲ့ကျမတို့တင်ချာကြတော့ဟိုဘယ်လိုပြောမလဲသက်တည်ပြရတာပေါ့နော်သက်တည်ပြဘုံလိုမျိုးကလေးလေးလိုမျိုးဟုတ်တယ်ခောက်လို့ရပါတယ်ဒါကလေးလေးပထမအဆင့်ရတယ်ဟဲ့ဒါပေမဲ့စနစ်တကျသက်တည်ပြကြည့်ကြရအောင်ဘယ်လိုပြလဲကဲကျမအဆင့်ပေးမယ်ကျမစဉ်းစားပြမယ်တတိကံ ABE နဲ့တတိကံ BE ကိုစဉ်းစားလိုက်လားကဲတတိကံ ACB နဲ့တတိကံ DCE မှာထိတ်ဒီထိတ်ဆိုင်တော့ကနေပြီးတော့ဆွဲချလိုက်မယ်ဆိုလို့ရှိရင်အမြင့်တူမယ်ဟဲ့အမြင့်အမြင့်တူမယ်อ๋อไอ้เนี่ยไอ้เนี่ยเนาะชาๆแล้วอะเนี่ยดูมั้ยปีจ๋าโหอ่ะอาฉีอ่ะดูเลยสรอกฮัลโหลเซมอ่ะตะคู่เราပြောလို့ရမလားဗျာပြောပါไปล่ะไปไปล่ะပြောပါရပါတယ်ပြောပါဟုတ်ဆရာတို့ပြောခွင့်ပြောစေချင်လို့ကျွန်မမေးခွန်းထုတ်တာတားပါတယ်ပါကျွန်မတို့ကမိုင်းကင်မျိုးနေရပါရှင်ကျွန်မတို့ထင်မြင်ချက်လေးရောပြောလို့ရလားမသိဘူးတားပါတယ်ရပါတယ်ပြောပါအဘလေတတိကံတစ်ခုရဲ့အတွင်းတောင်3ခုပေါင်းချင်းက180ဒီဂရီဖြစ်တဲ့အတွက်ကြောင့်မလို့သူ့ရဲ့အနားတွေအော်သူတို့အေဒီယာတွေတူတယ်လို့ပြောချင်ပါတယ်ဒီမှာကျဒီဂရီလည်းမပြောဘူးလေဆရာမတို့ကျမတို့ကအချိန်မြင်အမြင့်မြင့်ဒီမြင့်တွေပဲပြောနေတာလေအဲ့တော့ကျမခင့်ပေးမယ်ဆရာမတို့တတိကံ ABE ကိုဆရာမတို့ကပြောပါဦးအာကျမတို့ကလေးတော်မရှိသေးလေအနားတွေညီရဲဆိုရင်ရောတတိကံနှစ်ခုညီရဲလို့ပြောလို့ရလားရှင်အနာသုံးခုညီမယ်ဆိုရင်ရောညီတယ်လို့ပြောလို့ရတယ်။အနာသုံးခုညီပြောပြီးသွားပြီ။တော်ပြီသားပြီ။ဒါမဲ့မတိကြဘူးပေါ့။ကျမပြောတယ်မတိကြဘူး။ကျမပြောတာနည်းနည်းနားထောင်နော်။တတိကံ ABE ကိုကြည့်တာ။ငင်းချုပ်မြေမှာသူတတိကံ ABE အခြေမြင့်ကဘယ်ဖြစ်လဲ။အခြေမြင့်က BE BE အမြင့်မြင့်က BE ABE နဲ့အောင်နဲ့ကြာတာနာ။ဟုတ်ပြီနော်။အော်ဟုတ်တယ်။ဟုတ်တယ်ခင်ဗျာ။အဲတတိယနှစ်ခုရယ်လဲတူတယ်အမြင့်လဲတူပါတယ်အခြေမြင့်ပါတယ်ပုံပါတယ်တူတယ်မြင့်တူတယ်ဟုတ်အနာတူတယ်ဟုတ်ကဲ့အဲ့တော့ဟုတ်ကဲ့ BC ကိုဖြတ်ထားလိုက်လို့ဆိုရင်အတူတူပဲပေါ့တောင်းစီတောင်းစီရလေထိတ်ဆိုင်မနေလားတောင်းစီမပြောနဲ့ဆီယာမတို့တောင်းစီတောင်းစီမပြောနဲ့ဒီကောင်ပဲဖြတ်ချတာမြင့်ဒီခြေတင်ငယ်ချောင်းပါဟုတ်ပါဟုတ်ကဲ့ကြားပါတယ်ရှင်ဟုတ်ကဲ့ပါပြောလို့ရပြီလားခြေဟုတ်ကဲ့တိချေသမီးရဲ့ထင်မြင်ချက်ကိုပြောမယ်ဆိုရင်ဒီမှာပေးထားတဲ့တိချေဆုံးဆုံးကပေးရဲ့မိကုန်းပါဆိုရင်ငင်းပြိုင်နှစ်ချောင်းငင်းပြိုင်နှစ်ချောင်းဖြစ်နေရဲ့အတွက်ငင်းပြိုင်မြငင်းပြိုင်နှစ်ချောင်းထားမှရှိနေရဲ့အခြေအနေရဲ့အရှိတင်ခဲတာမှလည်းအခြေအမြင့်နေအလျားနေအနှံတွေကိုပြောခဲ့ပြီးသားဖြစ်တဲ့အတွက်ဒီငင်းပြိုင်နှစ်ချောင်းထားရဲ့မှရှိရဲ့အခြေအနေအမြင့်နေတူနေကြရဲ့အလျားနေတူနေကြရဲ့အတွက်ဒီတတိယမှာရှိရဲ့ဒီတတိယနှစ်ခုရဲ့ပုံထံကြီးကဘလို့ဘဲဖြစ်နေပြီပေါ့နော်ဒီ area တွေကလေတူနိုင်နေနေလို့တမီးရဲ့တမိုင်းစိတ်ကူကတော့ထင်ပြီးပါရှင်။ဆက်လက်တူပြီးတော့လက်ခံလာ။အဲလက်ခံလာဆိုတော့လက်ခံပါရှင်။ဟုတ်ပြန်။လက်ခံလာ။ပြောလိုက်ပြောလိုက်လက်ခံတာပေါ့ဟုတ်။ကျွန်မတို့ကဆွေးနွေးလို့ရတယ်လေ။ဆက်လက်တူလည်းလက်ခံလာ။အမြင့်မြင့်ကတော့တူတယ်ပေးကြတယ်ဟုတ်လား။အမြင့်မြင့်ကဟုတ်ပါရဲ့ကျွန်မတို့ကဟုတ်ပါတယ်ပြောပါရပါတယ်ကိုတင်မြင်ချက်ကိုပြောလို့ရတယ်အမြင့်မြင့်တူမှန်တယ်အချိန်မြင့်တူလည်းじゃပြောလို့မရအောင်အမြင့်မြင့်ကြတော့ကိုကြိုက်တဲ့မြင်ကိုပေါ့နော်ထားပြီးတော့ယူနေပေါ့နော်ဒီမှာရှိတဲ့ပုံမှာတစ်ချိန်ကြီးပေးတယ်ပုံမှာဆိုရင်အဲ့အမ်ကြတာအချိန်နာအချိန်နာရှိမယ်အမြင့်နေရှိမယ်အဲပြီးရင်အမြင့်ချင်းချင်းရှိမယ်ပရိကံတစ်ခုမှာအလျားတွေလည်းရှိတာဒါကြီးကိုတိုင်းတာမူရေတိုင်းတာကြည့်မယ်ဆိုလို့ရှိရင်ဒီပရိကံတစ်ခုမှာရှိတဲ့ပုံတရံကြီးကသူရဲ့ area ကြီးကိုတူညီနိုင်မယ်လို့တမီးရဲ့ဒီမှာအမြင့်မြင့်တူတာပြောလို့ရတယ်ပုံတရံတူတယ်ဆိုတာကလေတင်ချာမှာကြတော့ပုံတရံတူတယ်ဆိုတာနဲ့တခါလဲဟိုမျက်မြင်နဲ့မှန်းဆလို့မရဘူးပေါ့နော်ကျမတို့တင်ချာကြတော့ဒါအတည်ပြချက်ဟမ်မှန်းဆလို့မရသေးဘူးအခုအဲ့တော့ဆီယာမတို့ကကာကြီးနဲ့ခါကွေးမှာအခြေမြင့်ဘယ်သူထားမလဲကာကြီးတရိကံရဲ့အခြေမြင့်ကိုဘယ်သူလို့ထားမလဲကျမနေရဆို AB နဲ့ကိုဘက်မှာခါကွေးမှာဆိုရင် DE ဟုတ်ပြီ AB ကနည်းနည်းပိုဆောင်မနေဘူးလား DE ကလည်းစောင်းနေသူကအမြင့်မြင့်လည်းဖြစ်မနေဘူးလားအမြင့်မြင့်နဲ့သူကတနေရာလည်းဖြစ်မနေဘူးလားဒီပုံမျိုးကိုအမြင့်မြင့်ကလည်း N နဲ့ M ကြားပဲလေ AB ကလည်းဆိုရင် M ကြားပဲဆီမှာ150ဆိုရင်စာမျက်နှာမရှိရှိလို့ရှိရင်တိုင်းတောင်ပုံနေသွားမယ်ဆိုရင်ဒီရဲ့သူ့ရဲ့အလျားခြေမြင့်
ဟုတ်လားအဲ့လိုမျိုးလေးပြောပါဦးဆရာမတို့ကအမြင့်မြင့်နဲ့အခြေအမြင့်ကိုတခြားနဲ့စဉ်းစားနေတာတရားမှစဉ်းစားနေတာအမြင့်မြင့်ကလည်းအဲ့နဲ့အမ်ချာတွေကမြင့်ဖြစ်နေတယ်ဟုတ်လားအေးဒီအေဘီစီဆိုတဲ့3ခန်အေဘီစီနဲ့3ခန်ဒီအီစီမှာပါနိုင်ရဲ့အဲ့ရဲ့အမြင့်မြင့်ပေါ့နော်အဲ့ထဲမှာရှိတဲ့အမြင့်ကြီးဟုတ်ကျွန်မရဲ့စိတ်ကူပါရှင်ကျွန်မတို့ကပြောနိုင်ဖြစ်ပြီးမယ်နော်
Hobby now. A B E. Now Tarigan the Kua B D E so Tarigan Naku Sendala. Okay, no? Ain't the Loma a chain yeah but B E. B E. B E. B D E. B E. That's why B E a chain. That's why eight Tarigan Naku ya area 2 minutes la. อ่าถ้าดูจ๋าว่าเลยสิครับเออถ้าดูจ๋าดูตั้วพี่ถ้าส่วนยิน ดีอีเนี่ยตูเรโลอยู่ซะบาเดเฉเฉเฉ่ท่าได้ไปจังมุอีไนนะคู่จ้ามาเผ็ดท่าได้มีนะจ้าขึ้นนี่ได้ด้วยจ้ามุอเฉตูเรโลอยู่ซะบาเอดีเนี่ยหัวเออีเนี่ยหัวอดีเนี่ยหัวเนาะเอดีเนี่ยดีอีเนี่ยหัวเฉมีนะคู่จ้ามาเออีเนี่ยดีดีเนี่ยมีนะจ้าเผ็ดท่าได้ด้วยจ้ามุตูโลเฉมีนี่ได้เอดีเนี่ยดีอีเนี่ยหัวตูเรโล เสียมาเปียวตริกันครับครับตริกันนี่ประมาณตุลาครับดาใบแม้เอ้ยยิ้มใหญ่ในจองยามาแค่ท่าโลตูเรโลอยู่ซะอ่ะเออจ้ะรุมบัสจ้ามาตุลาหมอบูล่ะยิ้มใหญ่ในจองเช่เช่ตัวบะโลได้เป็ดๆดีเชียร์ก็ตุ้ยแม้ในจองตะโลซ้วยๆโอเคตะโลเป็นนะปะกุงเนี่ยซ้วยๆดีเฉยในจองโหยิ้มใหญ่ในจองยามา แค่ท่าได้จังหวะดูเลยอยู่ซะโอเคโอเคครับครับไว้อ่ะเดี๋ยวจะมาครับดูเลยจะมาไว้อยู่เนี่ยโอเคครับครับเดี๋ยวหัวด้วยไว้อยู่เนี่ยเดี๋ยวเลยย้ายแล้วจ้ะครับอ่ะโอเคครับอะกูตรีกัน ตะคู่สิโอเอเรียบวนชาหมดตุ๊กกันอุบมาตุ๊กกันเอบีอีโอเอเรียบวนชาลุษิยอฉิอนาก็บีอีอเมียจรเราอเมียนตะคู่จ้ามาซวยจ้าหมดอเมียอเมียบาเมอ้ายบีอีอ้ายมาเอเรียชาเลยลุษิยนับใบตะใบอเมียนะบีอีเมียอุมาซวยเลยลุษิยอียะนี่ออกกดเตะซวยเลยลุษิยจรเราอเมียมาอูโอเคเออะล่ะจรเราเอเรีย ตะคู่ยาไปบ่เนาะเอเรียยาไล่ไปพี่แล้วสิเอตรีกันดีดีอีมาจ้าเราลูกสิเลยบีอีอ่ะเฉยเว้ยอเนี่ยจรเราดีอีบ่อุมาดีอ่ะนี่ซวยไล่มั้ยเออไอ้นี่มาเอเรียนะคู่อ่ะเฉยแล้วตู่เลยอเนี่ยแล้วตู่เลยเออไอ้ไอ้ตัวเจ้าหมดโหลโหจรเราเอเรียอดุๆเว้ยยาเลยไอ้นี่มาจรเราไอ้ตรีกันนะคู่มาตรีกัน AB E เนี่ยตรีกัน DB E มาบงบ้านี่แหละ ไปเลยไอ้หลัวไปเลยไอ้อย่าพิมพ์มาเลยโอเคไปเลยสิไปเลยไอ้หลัวพิมพ์มาป่ะถ้าตรีนี่ชื่อเนี่ยตรีหลัวไปเลยคุณลุงย้อนจ้าเราเลยพิมพ์แค่ดาวพิมพ์เนี่ยตรีเลยรู้บ่รู้จ้าเราปนๆมาหมดตรีโหเนาะอะไรจ้าเราไม่ตรีผู้จ้ามาเราดาวมาดาวมาเอ๊ะเนี่ยเปียสตรูกันสอดาวพิมพ์เนี่ยไม่ตรีเนาะเนี่ยเปียสตรูกันดาวพิมพ์เนี่ยอะไรอ่ะเดี๋ยวไม่ตรีถ้าจ้าเราไม่รู้เสียมาสลงก็เสียมาล่ะไม่ตรีเนาะเ
ဆွေးနွေးပါဒါမဲ့ကျမတို့ကအချိန်ကန့်သတ်ချက်တော့ရှိရေနော်နောက်ကဆရာကြီးကဆရာမရင်ဆိုရင်ဆွေးနွေးပြပါရပါတယ်ပြောကျင်လောက်ပြောပါစေအေးနော်ဆွေးနွေးလိုက်ရတယ်ရတယ်ကျမတို့နောက်တစ်ခုအကြံပြုချင်တာလေဥပမာ
area di share kah jangan kelir dia. Nampak satu kan so lateri kan aku kuat teruk dah. Orang belum tahu dia biar mah. Pengen ni mah tahu mana terus tiada hal ini nak tua tahan ye. Dari usia amaru ni nak lakukan bezanya. Pengen ni belum berjuang ni bezanya. Nasib pun main biar apa, no. Terus yang senang ni dia leza bezanya. Mak ni pun lagi bahasa ya. Mak kau macam apa? Atau macam apa sih ya? Ayo, kalau dia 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 ini mau, no? Dia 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 ini mau. Ni tu ke? Elam jah, ya ni dia dia ni tu. Dia ni boh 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 sih. Ada orang dia nak buat dia dia curah boh. Area area nak buat ACD yang nak bomba ni ada bodri kat sini tu. Tadi area no lah macam tu. Tadi kan kaji area ni, tadi kan kaguh area tu ada tu bang. Baik. Cuma lu apa jenis nak? Cemian ni, ni ni tu tiga jauh, tiga jauh apa? Ini kau bomba ni, tadi kan aku petrol lah apa? No. Cemian ni, ni ni ada di, ada am jah kaguh yang ni ni mo. Kaguh ni. So ni siapa macam orang sana, cuma try lagi jomeh, no? Siapa siapa ini dah dah awal jawab sebiro mah, sebiro so ni balik ni sih. Try lagi jomeh, no siapa? Terus pergi dah. Oh, lasu awak sebiro ni jenah lupa le, bahagia umur lembik. Ini awak sih, lasu awak sih. Cuma tu di trigger ABC ni, trigger BDE mah. Achea B ikut deh, tuan nampak selalu macam tu barai. Jadi area syarai dia kamera. Jadi kan A B ye area ga, nampai achea miao ni. Jadi kan B D E malay area ga, nampai achea miao ni. Jadi kan nakuman nampai ngoh achea ga tu le tuan ni ngalai tu dua barai. Jadi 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 kan A B E ne jadi kan B D E ma area tu barai. Dah jom lo, dri kan A B E ni, dri kan B D E ma, bomba ini ni, dri kan B C E o no light solution. Jom aku jadi ni, dri kan A B C ni, dri kan D C E area tu dah balik je. Tapi ni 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 lo dri tahu video no, ni ni ah, eh ni M C ni, ni pasal lo jujur be. Okay, baca, okay ba, ni semua ni dia lah. Dah jom lo, dri kan nak ku ah, area sendiri dah surau. Okay, ya sih balik sih. Jadi sudah balik sih. Siapa yang jangan disebut sini balik sih?